ဝေဝင်ကျန်းစီတဲ့ရေကန်ဤဒေတောင်ဤဆိုတဲ့အစွမ်းထက်ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့အခုရောက်နေတဲ့ရှစ်လပိုင်းမှာငွေဝင်နည်းနေတဲ့သူတွေငွေမဝင်ဖြစ်နေတဲ့သူတွေအတွက်အမြန်ဆုံးငွေဝင်ကျန်းစီပြီးအမြန်ဆုံးငွေဝင်စေမဲ့အမြန်ဆုံးစီးပွားရေးတွေလောက်ကိုင်းတွေငွေကြီးတွေအယောင်းဝယ်တွေအစဉ်ပြေစေမဲ့ငွေဝင်ကျန်းစီတဲ့ရေကန်ဤဒေတောင်ဤဆိ
ရိယာလေးဖြစ်ပါတယ်။ဒီရိယာလေးကိုဆရာမပြောပြတာကြာပါပြီ။အခုမှဆရာပြန်လဲပြောပြပေးတာဖြစ်ပါတယ်။ဒီရိယာလုတ်ပြီးရဲ့ဒီရိယာပြောပြပြီးလုတ်ပြီးပြီဆိုတာ ਨੇ တော်တော်လေးကိုထူကြပြီးတော်တော်လေးကိုအစဉ်ပြေကြပါတယ်။အဲ့လိုမျိုးဒီရရားလောက်ပြီးပြီဆိုတာနဲ့လာလာပြောကြတယ်ပြီးခဲ့တဲ့လားလေပေါ့နော်ဒီလိုရရားဒီရရားရေတံမှုရရားလောက်ပြီးသွားပြီဆိုရင်စီးပွားရေးတွေလောက်ကနေအဆင်ပြေလာတယ်ငွေတွေဝင်လာတယ်ငွေတွေငွေကြီးအဆင်ပြေလာတယ်ဆိုပြီးတော့တော်တော်များများကိုလာပြောကြလို့ဆရာဒီရရားလေးကိုဒီဒီလမှာပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်ဘလို့ပြုလုပ်ရမလဲဆိုတာကိုလည်းဆရာတေချာရှင်းပြပေးပါမယ်ခொနီရသားသမီးအားလုံးလည်းမင်္ဂလာပါဆရာကတော့ဘေးဒီရရားဆရာထူးမြအောင်ဖြစ်ပါတယ်ဒီရည်ရလေးကိုပြုလုပ်ပြီးပြီဆိုတာနဲ့ရှေ့ရအတွင်းမှာပဲငွေဝင်လာလိမ့်မယ်အစွမ်းထက်လာလိမ့်မယ်ထူကြလာလိမ့်မယ်အခက်ခဲတွေเนาะအခက်ခဲတွေရှိရင်လည်းပြေပြောက်သွားလိမ့်မယ်ဆိုတာကိုဆရာပြောခြင်းပါလေเนาะဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ကြီးကတ်လူတယ်ဆိုတာကိုလဲအေးချမ်းစီတယ်စိတ်လဲအေးချမ်းစီတယ်เนาะကို့မှာရှိတဲ့အပူတော့ကတွေလည်းငြိမ်းငြိမ်းစီတယ်ကို့ရဲ့စိတ်တွေလည်းအေးချမ်းတည်ငြိမ်ပြီးတော့ပျော်ရွှင်မှုတွေကိုလည်းရရှိစေပါလေเนาะအဲ့တော့ဆရာတို့ဒီရည်ရကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းစောင့်အောင်ကြည့်ပေးပါဒါမှစောင်းရံရှောင်းရံတွေကိုလည်းဆရာတို့လိုက်နာလို့ရမှာဖြစ်ပါတယ်ယရိယာလောက်ယုံနဲ့မပြီးသေးပါဘူးစောင်းရံရှောင်းရံတွေကိုလည်းလိုက်နာဖို့လိုပါလေဒါမှကိုလုံးတဲ့ယရိယာကပို့ပြီးတော့အစွမ်းထက်မှာဖြစ်ပါတယ်ဒီယရိယာလေးကိုမပြောပြခင်မှာဆရာ page အတစ်ကလေးတစ်ခုဖွင့်ထားပါတယ်ဆရာ page အတစ်နာမည်ကတော့ဆရာထူးမြအောင်ဖြစ်ပါတယ်ဆရာ page အတစ်ကိုလိုက်မလုပ်ရသေးရင်လိုက်လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာတွေကိုတွေ့ရမှာဖြစ်ပါတယ်ဆရာရေဒီယာလေးကိုနေ့စဉ်6နာရီကနေ7နာရီတွင်တင်ပေးပါတယ်တကယ်လို့မတွေ့ဘူးဆိုရင်လည်းဆရာရဲ့ page ထဲမှာဝင်ကြည့်ပြီးတော့ like လုပ်လို့ရပါတယ်ဆရာနေ့စဉ်တရက်တစ်ခါတင်ပေးတဲ့ရေဒီယာလေးကိုဒါနေ့စဉ်ပုံမှန်လေးတင်ချလေး like လုပ်ပေးပါစီးပွားရေးတွေလောက်ကိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်ငွေဝင်လာစေရမယ်ဆိုတာကိုဆရာအာမခံပါတယ်ဆရာရေဒီယာတွေကကုသိုလ်ပြုရေဒီယာတွေဖြစ်တဲ့အတွက်ကုသိုလ်လည်းရစေတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြည့်ဝစေပါတယ်ဆရာတနေ့တစ်ခါတင်ပေးတဲ့ရေဒီယာလေးကိုဒါတနေ့တစ်ခါပုံမှန်လေး like လုပ်ပေးပါနော်ဆရာတို့အောင်မြင်စေရမယ်တိုးတက်စေရမယ်ချမ်းသာစေရမယ်ကြီးပွားစေရကြီးပွားတိုးတက်အောင်မြင်ပြီးတော့အဆင်ပြေစေရမယ်ဆိုတာကိုဆရာအာမခံပါတယ်เนาะဆရာဒီနေ့တတိပေးစရာလေးတစ်ခုရှိပါတယ်အခုဆိုရင်ဆရာတို့ line ပေါ်မှာဆရာအကောင့်အတူတွေ page အတူတွေပေါ်နေပါတယ်အဲ့တော့ဆရာပြိသက်တွေအလိန်ခံရမှာဆိုလို့ဆရာစီတို့ကယရိယာအချင်းတာပဲဖြစ်ဖြစ်အဆောင်ဝယ်ချင်တာပဲဖြစ်ဖြစ်ဆရာကိုငွေလွှဲချင်တာပဲဖြစ်ဖြစ်ဆရာရဲ့ KB Z ပေးငွေလွှဲအကောင့်ဖုန်းနံပါတ်လေးကတော့396633331ဖြစ်ပါတယ်6ကြီးပဲ633331ဖြစ်ပါတယ်အကောင့်နံပါတ်ကတော့အောင်ရဲလွင်ဖြစ်ပါတယ်ဝိမန်နီဝိပေးအကောင့်နံပါတ်ကတော့39462104652ဖြစ်ပါတယ်အကောင့်နံပါတ်ကတော့မြင့်မြင့်သေးဖြစ်ပါတယ်ဆရာတို့ဒီနံပါတ်လေးတွေမဟုတ်ဘူးဆိုရင်လုံးဝငွေမလွှဲပါနဲ့အလိန်ခံရရင်ဆရာတာဝန်ယူမှာမဟုတ်ပါဘူးဆရာဒီနေ့ပြောပြသွားမယ့်ရည်ရည်လေးကိုငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေသူဒီတပိတိပေါ့ချင်တဲ့သူတွေဈေးရောင်းကောင်းချင်တဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းချင်တဲ့သူတွေအကျွေးတည်ချင်တဲ့သူတွေအကျွေးပြန်ရချင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေချင်တဲ့သူတွေစီးပွားရေးတွေလောက်ကိုင်းတွေငွေကြေးတွေအမြန်ဆုံးအဆင်ပြေပြီးတော့အမြန်ဆုံးအောင်မြင်တိုးတက်ချင်တဲ့သူတွေအတွက်အကောင်းဆုံးစွမ်းထက်ရည်ရည်လေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဒီနေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့တော့ဒီလိုရေတန်နှစ်ဘူးပေါ့နော်ရည်တံဘူးကအစ်စ်လဲရတယ်အဟောင်းလဲရပါတယ်ဘူးကြီးလဲရတယ်ဘူးသေးလဲရတယ်ပေါ့နော်ရည်တံဘူးနှစ်ဘူးဖြစ်ဖို့ပဲလိုပါတယ်နော်ရည်တံဘူးနှစ်ဘူးကိုဆရာတို့ဒီလိုလေးကတ်လိုက်ပါကတ်ပြီးသွားရင်ဆရာတို့လက်ဖွာလေးနဲ့နော်ရည်တံဘူးနှစ်ဘူးကိုလက်ဖွာလေးနဲ့ဒီလိုလေးကင်လိုက်ပါကင်ပြီးပြီဆိုတာနဲ့ဆရာတို့တန်ပုတ်တွေကာရာကို9ခေါက်ရွတ်ပါနော်ပြီးရင်24ပစ္စည်းအချင်းကိုလည်း9ခေါက်ရွတ်ပါပြီးရင်ဂုံတော်9ပါးကိုလည်းဆရာတို့9ခေါက်ရွတ်ပါယူပြီးပြီဆိုတာနဲ့ဆရာတို့ဒီရည်တံတဘူးကိုအဖုံးလေးဖွင့်ပြီးတော့ဖန်ခွက်လေးနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရေတံဘူးရောဖန်ခွက်လေးရောရေထည့်ပြီးတော့ကတ်လူလိုက်ပါဒီတဘူးကိုတော့ပေါ့နော်ဆရာတို့မိမိဒီဘူးကိုတော့နော်ရေတံဘူးအဖုံးလေးကိုဖွင့်ပြီးတော့တောက်လိုက်ပါကိုယ့်အကူတောက်ရမှာဖြစ်ပါတယ်တဘူးကတော့မြတ်စွာဘုရားရှင်ကိုကတ်ရမယ်တဘူးကတော့အဖုံးဖွင့်ပြီးကိုယ့်အကူတောက်ရမယ်
တခါလဲမကုန်ဘူးဆိုရင်လည်းတနေကုန်နည်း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 ချင်းဆရာတို့တောက်လို့ရပါတယ်တခါလဲကုန်တဲ့လူတွေကတော့တခါလဲတောက်ပါတခါလဲမကုန်တဲ့လူတွေကတော့နည်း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 ချင်းခွဲပြီးတော့တောက်ပါတောက်တဲ့အချိန်မှာလဲဆရာတို့ငွေဝင်ပါသေးလို့ပါဇက်ကပြောပါနော်ရေလိုအေးပါသေးပန်းလိုမွေးပါသေးစိတ်ကြမ်းတာချင်းကိုကြီးကြမ်းပါချင်းနဲ့ပြေဆုံးပြီးတော့ဖျားစီတန်ကစီနော်နော်အဲ့လိုမျိုးပြောပြီးတော့တောက်ပါတောက်ပြီးတော့မှမိမိမှာရှိတဲ့အခက်ခဲတွေလည်းရှိရင်လည်းပြေပြောက်ပါသေးအပူတော့ကတွေရှိရင်လည်းငြိမ်းအေးပါသေးနော်အဲ့လိုပြောပါပြောပြီးတော့မှတောက်ပါတောက်ပြီးပြီးဆိုတာနဲ့နော်ဆရာတို့ကော်ဖီတစ်ခွက်စီဝါတက်ဆိုတဲ့အတိုင်းပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ရေကပ်ပြီးသွားရင်ကော်ဖီတစ်ခွက်ကပ်ပါမယ်ပြီးရင်စီမီပေါ့နော်ဖျောင်းနိုင်အဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ဆူတောင်းအောင်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုငွေဝင်ကျန်းစေတဲ့ကံကောင်းစေတဲ့အပူတော့ကတွေငြိမ်းအေးစေတဲ့အေးကျန်းစေတဲ့ဧတံဘူးတဘူးကော်ဖီတစ်ခွက်စီမီပြူရောင်တစ်တိုင်ကိုကတ်လူပူဇော်ပါလေကတ်လူရသောစေတနာတရားတရားမြတ်တာအချိုးများကြောင့်ငွေဝင်ကျန်းပါစေရေလိုအေးပြီးပန်းလိုမွေးပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီဝါရေးတွေလောက်ကိုင်းတွေငွေရေးကြီးတွေအဆင်ပြေပါစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့9ရက်8ရက်အတွင်းမှာပဲဟိုထူးခြားလာလိမ့်မယ်အစွမ်းပြလာလိမ့်မယ်စီဝါရေးတွေလောက်ကိုင်းတွေငွေရေးကြီးတွေအဆင်ပြေလာပါလိမ့်မယ်နော်ဆရာတို့အရေးကြီးတာတော့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီယရိယာလေးကိုပြန်လည်မျှဝေပေးပါကျန်ကုသိုလ်ရေးယရိယာကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူဝင်ဇဏတွေလည်းပြည့်ဝသေးတယ်ကိုလုံးတဲ့ယရိယာလည်းပို့ပြီးတော့အစွမ်းထက်စေပါတယ်အဲဒါကြောင့်လို့ဆရာထူးမြောင်ဆိုတဲ့ယရိယာလေးကိုဆရာတို့ share ပေးပါ share ပြီးတော့မှဒီယရိယာလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်ဒီနေ့အတွက်အရေးကြီးရလေးတစ်ခုပြောချင်ပါတယ်အခုဆရာစီမှာ၈လပိုင်းတစ်လလုံးငွေဝင်ကျမ်းပြီးတော့ကံကောင်းစေတဲ့ယရိယာရဲ့နာမည်ကငွေရွှေရွေးဆိုတဲ့အစွမ်းထက်ယရိယာကိုဆရာစီမှာလာအပ်လို့ရပါပြီနော်ဆရာစီမှာဆရာပြိတ္တတွေအကုန်လုံးဆရာစီမှာနော်ယရိယာအချင်းနဲ့ဆိုရင်ယုံယုံကြည်ကြည်နဲ့သာလာအပ်ပါဆရာကိုယ်တိုင်တေချာစီမံပြီးတော့ပြုလုပ်ပေးမှာဖြစ်ပါတယ်ကတော်ဝဲထိုးပေးရည်ဈေးပြောင်းနိုင်ထုံးပေးရည်ဓာတ်ရိုက်တဆင်တွေပြုလုပ်ပေးပြီးတော့လိုအပ်တဲ့ယရိယာတွေကိုဆရာကိုယ်တိုင်တေချာစီမံပြီးပြုလုပ်ပေးမှာဖြစ်ပါတယ်ငွေဝင်စေရန်အစဉ်ပြေစေရန်လည်းအာမခံပါတယ်ငွေဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေအယောင်ဝဲကောင်းခြင်းတဲ့သူတွေစီးပွားရေးအစဉ်ပြေခြင်းတဲ့သူတွေဆရာစီမှာနော်ငွေရွှေရေးဆိုတဲ့အစွမ်းထက်ယရိယာကိုအခုပဲလာအပ်လိုက်ပါနော်ဆရာတို့ကံနေနေကံမြင့်ပေးမယ်လက်ပိတ်နေလက်ဖွင့်ပေးမယ်ငွေများများဝင်အောင်ဆရာကိုယ်တိုင်တေချာစီမံပြုလုပ်ပေးမှာဖြစ်ပါတယ်ဆရာစီမှာယရိယာအချက်နဲ့ဆိုရင်လည်းဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ဓာတ်ရိုက်ဆက်သွယ်ပြီးတော့ပြောဆိုပြီးတော့ယရိယာအပ်လို့ရပါတယ်ရုံရုံကြီးကြီးနဲ့သာလာအပ်ပါအစဉ်ပြေစေရန်ဆရာအာမခံပါတယ်အာမခံပြီးတော့မှယရိယာပြုလုပ်ပေးမှာဖြစ်ပါတယ်ဆရာပြိတ္တတွေဆရာကိုချစ်တယ်ယုံကြည်တယ်အားကိုးတယ်ဆရာနဲ့ကံဆက်ခြင်းနဲ့ကံတူအချိုးပေးခြင်းနဲ့ဆိုရင်အခုပဲငွေရွှင်လင်းဆိုတဲ့ယရိယာကိုလာအပ်လိုက်ပါဆရာစီမံဒီစားလေးစီမံပြီးတော့ပြုလုပ်ပေးမှာဖြစ်ပါတယ်เนาะဆရာဒီနေ့အတွက်ပေါ့เนาะကြောညာဆရာလေးတခုရှိပါတယ်အဲ့ဒါကတော့เนาะဆရာထူးမြအောင်ကိုယ်တိုင်ထုတ်တဲ့လိုတားရအဆောင်ရည်မွေးလေးဖြစ်ပါတယ်လိုတိုင်းတာလိုတိုင်းရစီမယ်အဆောင်ရည်မွေးလေးဖြစ်ပါတယ်ဒီရည်မွေးလေးကိုမြန်မာတပီလုံးပို့ပေးပါတယ်ပို့ကလုံးဝပေးစရာမလိုပါဘူးပို့ကအခမ်းမင်းနဲ့ပို့ပေးပါတယ်ဒီရည်မွေးလေးကိုညာဘက်လက်လေးနဲ့ကင်ပြီးတော့မိမိဖြစ်ချင်တာကိုစူတောင်းပြီးတော့မိမိရဲ့ခန္ဓာကိုယ်မှာဆွတ်လိုက်တာနဲ့လိုတိုင်းတာလိုတိုင်းရပြီးလိုရင်းဆန္ဒတွေပြေဝလာလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဒီရေမွေးလေးကအရန်ကိုထူကြပြီးအစွမ်းထက်တဲ့ရေမွေးလေးဖြစ်ပါတယ်အခြေရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအားလုံးအတွက်ဒီရေမွေးလေးကိုအသုံးပြုလို့ရပါတယ်မိမိဖြစ်စေချင်တာကိုဆူတောင်းပြီးတော့လည်းသုံးလို့ရပါတယ်အဲ့တော့ဆရာပြိတ္တတွေအကုန်လုံးဝယ်ပြအောင်ဝယ်ထားကြပါအရန်ကိုအစွမ်းထက်ပြီးထူကြတဲ့ရေမွေးလေးဖြစ်ပါတယ်တချို့ဆိုရင်ဒီတစ်လုံးကုန်တာနဲ့နောက်တစ်လုံးထပ်ပြီးတော့လာဝယ်ကြတဲ့လူတွေအများကြီးပါအဆင်ပြေတယ်ဆိုပြီးတော့နော်လာဝယ်ကြပါလေရည်ရည်လေးအပ်ထားပါရေမွေးလေးလည်းဝယ်ထားပါအရာအားလုံးအဆင်ပြေအောင်ဆရာကူညီဆောင်မပြီးတော့ဆူတောင်းပြီးတော့စောင့်ရှောက်ပေးပါမယ်ဆိုတာကိုဆရာအာမခံပါတယ်နော်ဆန်နိုင်ရနေ့အတွက်အချိုးပေးကနန်းလေးရတော့မာကနန်းလေးတွေဖြစ်ပါတယ်1 3 5ခွန်9ဖြစ်ပါတယ်1ရက်3ရက်5ရက်ခွန်ရက်9ရက်ဖြစ်ပါတယ်ဒီကနန်းငါးလုံးကိုဆရာတို့ခွေပြီးတော့ထိုးလို့လဲရတယ်ဒါမှမဟုတ်ဒီကနန်းငါးလုံးထဲမှာကိုကြိုက်တဲ့ကနန်းလုံးရွေးပြီးပတ်ပြီးတော့ထိုးလို့လဲရပါတယ်ဆရာပေးတဲ့အချိုးပေးကနန်းလေးတွေကိုကိုညာရှိသလိုအသုံးချလို့ရပါတယ်ဆန်နိုင်ရနေ့မှာလုံးဝအမေသားမစားပါနဲ့အမေသားစားတာကိုရှောင်ပေးပါ15ရက်နေ့အတွက်နော်အချိုးပေးအရာကတော့ဆရာတို့အဖြူရောင်ဖြစ်ပါတယ်အဖြူရောင်ပါတဲ့အဝိစားလေးကိုဝိတာအဖြူရောင်ပါတဲ့အသုံးဆောင်လေးကိုသုံးမယ်ဆိုရင်ပို့ပြီးလက်ပွင့်လက်ရှင်ပြီးတော့ငွေဝင်စေပါတယ်15ရက်နေ့မှာဒီရေတံဘူးနဲ့ကော်ဖီရရာကိုပြုလုပ်ကြတဲ့ကတ်လူကြတဲ့ခொနီးရသားသမီးအားလုံးဆရာရဲ့မြတ်တာဓာတ်ကြောင့်မလို့၈လပိုင်းတစ်လလုံးငွေဝင်ကျမ်းပြီးတော့ကန်ထူးကြပါလေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်မြတ်စွာဘုရားဘုံဆုံးသတိဖြစ်တဲ့မြတ်ဝိနည်းရကိုအမြတ်ကုသိုလ်ပေးလို့ထောကုသလဤဘုံညာကိုအမြတ်ကြရဖြစ်စေသောဝတ္တုံတိဘာနုတရာထူးတဲ့သေမှုဒီစေသော
อาลองจารเมียอเมียอเมียอเมียยูรอมูยาบากงโลดาดิวดาดิวดาดิวอาลองจารเมียอเมียอเมียอเมียยูรอมูยาบากงโลดาดิวดาดิวอเมียจาริพี่อาลองกุเซนบาเจมาจาอิชันนาจาอิพี่จาวาซิโดอเมียทะบินดีกะดิกินญาวาซิโดไสดอรังโกบาลูยาสันนาปีวานัญญาวาซิโด อารมณ์มาเจอมาจะมาดิฉันน่าจะมาเนี่ยดูเทศบินจะมาดูจันทร์รุ่ยมีดิงาฉันเองก็นี่เทศบินนี่แหละเพียบ